Mengalawa Kamya, Janoga, Dine, Tengaza Lima Soye, Computer Zoom Application Tetwin and Nila Leo, Tidengaza Lima, Temja Bidwa Mapjapare, and a Koya Computer Ma, Zoom Application Tetwin Mata, de Usoye, Tidengaza Le, Dai Bidoma, Koya Computer Ma, Zoom Application Tetwin Naima Pjapare, and a good Dimara Janoga, Lashi Janoy Computer Ma, Zoom Application Tetwin Tara Pjede, so I will Pyocha Bidoma. ပြန်လည် install ပြုလုပ်တဲ့နည်းလမ်းကနေစပြီးတော့သင်ပြပေးသွားပါမယ်အခုလောလောဆယ်လက်ရှိဒီကွန်ပျူတာမှာက Zoom application ထည့်သွင်းထားတယ်အဲ့တော့ထည့်ပြီးသား Zoom application ကိုပြန်လည်ပြီးတော့မှဖြုတ်ချဖို့ရာအတွက်ဆိုရင်ကျွန်တော်တို့အရင်ဆုံးအနေနဲ့ keyboard ကနေပြီးတော့ Windows logo နဲ့ R နဲ့ကိုနှိပ်ပြီးတော့ run ဆိုတဲ့ပေါက်လေးကိုခေါ်ပါမယ်ဒီရဲ့ run ပေါက်ထဲမှာ control ဆိုပြီးရိုက်ထည့်ပေးပါမယ် control ဆိုပြီးတော့ရိုက်ထည့်ပေးမယ်အန်တာလေးခေါ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ control panel တွေကိုရောက်သွားမှာဖြစ်ပါတယ် control panel တွေကိုရောက်သွားပြီဆိုရင်ကျွန်တော်တို့ကအသုံးမလိုအပ်တဲ့ software တွေဖြုတ်ချလို့ရတဲ့နေရာလေးတွေကိုသွားပါဖြစ်ပါတယ်အဲ့တော့ဒီနေရာလေးမှာဆိုရင်တော့ program and feature ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကွန်ပျူတာမှာအသုံးမလိုအပ်တဲ့ software လေးတွေကိုဖြုတ်ချခြင်းတဲ့အခါမှာဒီရဲ့နေရာလေးတွေကိုလာပြီးတော့မှဖြုတ်ချပေးရတာဖြစ်ပါတယ်အဲ့တော့အခုဒီမှာတော့ကျွန်တော်က Zoom application ကိုပြန်လည်ပြီးတော့မှ uninstall လုပ်ချင်တာဖြစ်တဲ့အတွက်ဒီထဲမှာကျွန်တော်တို့ Zoom ဆိုတဲ့ software လေးကိုတွေ့အောင်လိုက်ရှာပေးရပါမယ်တခြားကျွန်တော်တို့ကွန်ပျူတာ Windows နဲ့ပတ်သက်တဲ့ software file တွေကိုတော့ကျွန်တော်တို့သွားပြီးတော့ဖြုတ်ချလို့မရပါဘူးတကယ်လို့များလွဲပြီးတော့ဖြုတ်ချလိုက်မိတယ်ဆိုရင်ကိုယ့်ရဲ့ကွန်ပျူတာ Windows က error တစ်စုံတစ်ရာတက်သွားနိုင်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီရဲ့နေရာလေးမှာဖြုတ်ချမယ်ဆိုရင်တော့ကိုဖြုတ်ချခြင်းတဲ့ software တေချာလားမတေချာဘူးလားဆိုတာလေးကိုတော့တေချာလေးစစ်ဆေးပေးဖို့လိုပါတယ်အခုဒီမှာတော့ကျွန်တော်က Zoom application ကို install ပြုလုပ်မှာဖြစ်တဲ့အတွက် Zoom ဆိုတဲ့ software လေးပေါ်မှာ select လေးပေးပါတယ်ပြီးရင်တော့ right click နှိပ်ပြီးတော့မှ uninstall ဆိုတာကိုကျွန်တော်တို့ပြုလုပ်လိုက်မှာဖြစ်ပါတယ်အဲ့တော့အခုဒီမှာဆိုရင်တော့ကျွန်တော်တို့ uninstall လေးဆိုပြီးတော့သူ့အလိုလို software ကို uninstall ပြုလုပ်ပေးနေပါလိမ့်မယ်ကျွန်တော်တို့ဒီနေရာမှာဘာမှလုပ်เสียမလို့တော့ပါဘူးကျွန်တော်တို့ခဏလေးစောင့်ပေးရမယ်เนาะအဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ Zoom software ကို uninstall ပြုလုပ်ပြီးပြီဖြစ်ပါတယ်အဲ့တော့ဒီကောင်လေးမှာကျွန်တော်တို့ခရော့လေးနဲ့ပြန်ပြီးတော့မှထွက်ပေးလိုက်ပါမယ်အခုဒီမှာကျွန်တော်တို့ Sacred မှာလဲ Zoom software လေးကကျွန်တော်တို့မရှိတော့ပါဘူးအဲ့တော့ကျွန်တော်တို့ကွန်ပျူတာမှာ Zoom software မရှိတော့တဲ့အတွက်ကွန်ပျူတာထဲကို Zoom application ကျွန်တော်တို့ထည့်သွင်းပါမယ်ထည့်သွင်းဖို့ရအတွက်ကျွန်တော်တို့ကွန်ပျူတာကို internet လေးချိတ်ပြီးတော့မှ internet ပေါ်ကနေသွားပြီးတော့တိုက်ရိုက် download ဆွဲပါမယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ကိုယ့်အိမ်မှာ wifi ရှိတယ်ဆိုရင်လည်း wifi လေးချိတ်ပြီးတော့ internet လေးချိတ်လိုက်ပေါ့နော်တကယ်လို့ wifi မရှိဘူးဆိုရင်လည်း phone internet ကိုကျွန်တော်တို့ share လုပ်ပြီးတော့မှကျွန်တော်တို့ကွန်ပျူတာမှာ internet ခဏလေး share လုပ်ပြီးတော့သုံးလို့ရတယ်သုံးပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမှာ internet browser တစ်ခုခုဖွင့်လိုက်မယ်ကျွန်တော်ကတော့ဒီမှာက Google Chrome နဲ့အသုံးပြုမှာဖြစ်တဲ့အတွက် Google Chrome ကိုကျွန်တော်ဖွင့်လိုက်ပါတယ်ဖွင့်ပြီးသွားရင်တော့ကျွန်တော်တို့ Google account လေးကျွန်တော်တို့ဖွင့်ပေးရပါမယ်ဒီမှာကျွန်တော်တို့ပေါက်ဆိုရဲဖြစ်နေတဲ့နေရာလေးကိုကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့ကိုယ့်ရဲ့ Gmail နဲ့ Google account လေးကျွန်တော်တို့ဝင်ပေးရမှာဖြစ်ပါတယ်အဲ့တော့ sign in again ဆိုတာလေးကိုကျွန်တော်ဝင်လိုက်ပါတယ်ဝင်ပြီးရင်တော့ကျွန်တော်တို့ဒီမှာ account လေး login ဝင်လိုက်ပါမယ်ဒါကကျွန်တော်တို့ကိုယ့်ရဲ့ Gmail account login ဝင်ပေးရမှာเนาะဒီနေရာလေးမှာကအဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ခဏလေးစောင့်ပေးရပါမယ်နော် internet ပြုတ်သွားတယ်နော် internet လေးပြုတ်သွားတယ်ပြန်ပြီးတော့ချိန်ပေးရပါမယ်internet ပြုတ်သွားလို့เนาะပြန်ပြီးတော့ချိန်လိုက်မယ်ကြာပြီเนาะချိန်သွားပြီ
ဒီမှာကတော့ကျွန်တော်တို့ဒီနေရာလေးမှာကဒါကျွန်တော်ဖုန်းနဲ့ဒါ2 factor Gmail ကို2 factor ခံထားတဲ့အတွက်အခုလိုမျိုးလေးပြနေတာပေါ့နော်တကယ်လို့ကိုယ့်ရဲ့ Gmail ထဲမှာဒီလိုမျိုးမပြအောင်ဆိုရင်တော့ဒါမခံထားလို့အဲ့တော့အခုဒီမှာကျွန်တော်က login approve လုပ်လိုက်ပါမယ်ကိုယ့်ရဲ့ဖုန်းနဲ့ချိန်ထားတာဖြစ်တဲ့အတွက်ဖုန်းမှာကျွန်တော်တို့ approve လုပ်တဲ့ပေါက်လေး yes or no ပေါက်လေးကြာလာလိမ့်မယ်နော်အဲ့တော့ဒီနေရာလေးမှာကိုယ့်ရဲ့ account ဖွင့်နေတာဟုတ်ကိုဟုတ်တယ်ဆိုရင် yes လုပ်ပေးလိုက်မယ်ပေါ့ yes it me ဆိုပြီးတော့နှိပ်ပေးလိုက်မယ်line တွေကြာနေလို့เนาะဒီမှာကျွန်တော်တို့ line လေးတွေကကြာနေတယ်တဲ့ internet ကပိတ်သွားတယ်ချက်သွားပြီအဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ Google account ဖွင့်ပြီးသွားပြီเนาะ Google account ဖွင့်ပြီးသွားတာဖြစ်တဲ့အတွက်ကျွန်တော်တို့ search bar လေးမှာ Zoom software ကို download ဆွဲချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ search bar မှာ Zoom download ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလိုက်ပါမယ် Zoom ဆိုပြီးတော့ပဲရိုက်လိုက် Zoom လို့ရိုက်လိုက်မယ် Enter လေးခေါက်လိုက်ပါမယ် Enter လေးခေါက်လိုက်တာနဲ့ဒီမှာကျွန်တော်တို့ Zoom science ဆိုပြီးတော့အပေါ်ဆုံးမှာကျွန်တော်တို့တွေ့ရလိမ့်မယ်အဲ့တော့ science ဆိုတာလေးပဲကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့ဝင်လိုက်မယ်စာရင်ဝင်ပေးရမယ်နော်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့စာရင်ဝင်တဲ့အခါမှာ email address ထည့်လို့ရတယ် password ထည့်လို့ရတယ်ကျွန်တော်တို့ဒီအောက်မှာ Facebook နဲ့ login ဝင်မှာလား Google နဲ့ login ဝင်မှာလားကိုကြိုက်တဲ့data နဲ့ login ဝင်လို့ရတယ်ကျွန်တော်တို့ကဒီမှာကကိုယ့်ရဲ့ Gmail ကိုအသုံးပြုပြီးတော့ Google account လေးဖွင့်ပေးခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ Google နဲ့ပဲလွယ်တကူ login ဝင်လိုက်မယ်အဲ့တော့ဒီမှာ Google ဆိုတာလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါတယ်နှိပ်ပြီးပြီဆိုရင်တော့ကိုဖွင့်ချင်တဲ့ Google account လေးကျွန်တော်တို့ရွေးပေးရပါမယ်အဲ့တော့ဒါလေးကိုရွေးလိုက်မယ်အဲ့တော့အခုဒါဆိုရင်ကျွန်တော်တို့ Zoom software ကျွန်တော်တို့ဒီ login ဝင်ပြီးသားဖြစ်သွားပြီပေါ့နော်အဲ့တော့ Zoom software ကတော့ login ဝင်ပြီးသွားတာဟုတ်တယ်ကျွန်တော်တို့ကိုယ့်ရဲ့ computer ထဲမှာ download မဆွဲရသေးတာဖြစ်တဲ့အတွက်ကျွန်တော်တို့ software ကို download ဆွဲပေးဖို့လိုသေးတယ်အခုကကျွန်တော်တို့ဒီ Google Chrome ကိုအသုံးပြုပြီးတော့တိုက်ရိုက် Zoom ကိုအသုံးပြုလို့ရအောင် Zoom application ထဲမှာ login ဝင်လိုက်ရုံပဲရှိသေးတယ်ဒါပေမဲ့ကိုယ့်ရဲ့ computer ထဲကိုသူကဒီ software လုံးဝရောက်မလာသေးဘူးပေါ့နော်အဲ့တော့ရောက်လာဖို့ရအတွက်ဆိုရင်ကျွန်တော်တို့ home ထဲကိုတစ်ချက်သွားကြည့်မယ်ဒီမှာကျွန်တော်တို့ download Zoom to your computer ဆိုပြီးတော့တွေ့ရလိမ့်မယ်အဲ့တော့သူ့ကိုဆက်လက်ပေးပြီးတော့ကျွန်တော်တို့ဒီမှာ download now ဆိုတာလေးကို click တစ်ချက်နှိပ်ပြီးတော့ software လေးကိုကျွန်တော်တို့ download လိုက်အဲ့တော့ဒီမှာ Zoom desktop client ဆိုပြီးတွေ့ရတယ်ကျွန်တော်တို့ download ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်အဲ့တော့ download ဆိုတာလေးကိုနှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ computer မှာထည့်သွင်းထားတဲ့ downloader လေးမှာကျွန်တော်တို့ဒီမှာ Zoom software လေးကိုစပြီးတော့မှ Zoom installer လေးကို download ဆွဲနေပြီဖြစ်ပါတယ်ဒါကကျွန်တော်တို့ကိုယ့်ရဲ့ computer မှာချိန်ထားတဲ့ internet line ဆွဲရကကောင်းနေတယ်ဆိုရင်တော့ဒီနေရာလေးမှာချက်ချင်းတန်းပြီးတော့ပြည့်သွားလိမ့်မယ်နော် internet line နှေးနေတယ်ဆိုရင်တော့ဒီနေရာမှာတော်တော်ကြာအောင်စောင့်ပေးရပါလိမ့်မယ်အခုဒီမှာတော့ကျွန်တော်တို့ဒီ percent လေးတက်နေတယ်ဒါလေးကို 100% ပြည့်အောင်စောင့်ပေးရပါမယ်အဲ့တော့ဒီကောင်လေးပြည့်သွားပြီဆိုတာနဲ့ကျွန်တော်တို့ computer မှာ Zoom software လေး download ဆွဲပြီးသားလေးရသွားပြီသူ့ကိုကျွန်တော်တို့ install လုပ်ဖို့ပဲကျန်တော့မယ်ပေါ့နော်အဲ့တော့အခုမှ 73% ပေါ့နော်ဒါလေးကိုကျွန်တော်တို့ခဏပြည့်အောင်စောင့်ပေးရပါမယ်
ဒီမှာပြည့်အောင်စောင့်ပေးရမယ်เนาะကျွန်တော်တို့ဒီမှာသူကအောက်မှာဘယ်လောက်ကြာမယ်ဆိုတော့ကြာချိန်လေးတွေလည်းပြပေးတယ်အဲ့တော့4မိနစ်ကျော်ကြာမယ်9မိနစ်ကြာမယ်ပေါ့ဒီလိုမျိုးလေးလိုင်းကြာသွားလို့เนาะဒီမှာမိနစ်တည်းတားတိုးသွားလိုင်းဆွဲရမြန်လာတယ်ဆိုရင်စက္ကန့်လေးတွေရော့သွားတယ်အခုဆိုရင်10မိနစ်ကျော်ပဲကျွန်တော်တို့ကျန်တော့မယ်လိုင်းပြန်တက်လာပြီပေါ့နော်အဲ့တော့ဒီက download ဆွဲနေတဲ့နေရာလေးမှာကျွန်တော်တို့ဘာမှလုပ်စီရမလိုတော့ဘူးခဏလေးကျွန်တော်တို့ဒါလေးပြည့်အောင်စောင့်ပေးရအောင်ပါပဲပြည့်သွားပြီဆိုတာနဲ့ကျွန်တော်တို့ download ဆွဲထားတဲ့ဒီရဲ့ Zoom installer file လေးကို double click နှိပ်ပြီးတော့ software လေးကိုကျွန်တော်တို့ install လုပ်ပေးလိုက်ရုံပါပဲလုပ်ပြီးသွားပြီဆိုရင်တော့ဒါ computer လေးကို Zoom software ကဒါတင်ပြီးသားလေးဖြစ်သွားပြီပေါ့နော်ကျွန်တော်တို့သုံးဖို့အတွက် ready ဖြစ်သွားပါလိမ့်မယ်ရပြီပေါ့နော်ကျွန်တော်တို့အခုဒီမှာဆိုရင်ပြည့်သွားပါပြီအခုဒါဆိုရင်ကျွန်တော်တို့ဒီမှာ Zoom software download ဆွဲပြီးသားလေးရသွားပြီအဲ့တော့ရသွားပြီဆိုရင်ကျွန်တော်တို့ဒီရဲ့ open show and folder ဆိုတာလေးကိုကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့ software လေး download ဆွဲထားတဲ့နေရာကိုတွားလို့ရတယ်အဲ့တော့ဒီရဲ့ software လေးမှာကျွန်တော်တို့ download ဆွဲပြီးသွားပြီပေါ့နော်အဲ့တော့ဆွဲပြီးသွားပြီဆိုရင်တော့ဒီ software လေးပေါ်မှာကျွန်တော်တို့နှစ်ချက်နှိပ်ပြီးတော့မှ left click နဲ့ကျွန်တော်တို့နှစ်ချက်နှိပ်ပြီးတော့ software ကိုလွယ်ကူ install ပြုလုပ်လိုက်လို့ရပါတယ်အဲ့တော့အခုဒီမှာဆိုရင်သူက initialize ဆိုပြီးတော့ဒီ setup လေးနဲ့ Zoom software ကိုစပြီးတော့မှ Zoom installer ကနေတစ်ဆင့် software ကိုစပြီးတော့ install လုပ်နေပြီဖြစ်ပါတယ်ဒီနေရာမှာလည်းကျွန်တော်တို့ဘာမှလုပ်စီရမလို့ခဏလေးကျွန်တော်တို့စောင့်ပေးလိုက်ရုံပါပဲအဲ့တော့ Zoom software install လုပ်ရတာတော့လွယ်ကူပါတယ်နော်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ Zoom software ကိုလည်း install ပြုလုပ်ပြီးသားလေးဖြစ်သွားပါပြီဒါလေးတွေ close နဲ့ပိတ်လိုက်လို့ရတယ်ဒီမှာတော့ကျွန်တော်တို့ maximum လေးခဏလောက်ထားလိုက်အဲ့လောက်ပြီးသွားပြီဆိုရင်ကျွန်တော်တို့ Zoom software ကိုတော့ computer ထဲကိုတော့ထည့်ပြီးသွားပြီကျွန်တော်တို့ရောက်မရောက်တစ်ချက်ကျွန်တော်တို့စစ်ဆေးကြည့်မယ်ပေါ့နော်အဲ့တော့အခုဒီမှာဆိုရင်ကိုပဲကျွန်တော်တို့ Zoom ကတန်းပြီးတော့တက်လာတယ်ပေါ့ဒီကောင်လေးတွေကျွန်တော်တို့ဒီမှာဆိုရင် the installation was successfully ဆိုပြီးတော့သူကစတန်းလေးနဲ့လည်းတက်လာတယ်အဲ့တော့ဟုတ်ပြီ done ဆိုပြီးတော့နှိပ်လိုက်မယ်ကျွန်တော်တို့ဒီမှာစပြီးတော့မှ Zoom application ကိုအသုံးပြုလို့ရသွားပါပြီเนาะအဲ့တော့ sign လုပ်လို့ရတယ် sign လုပ်လို့ရတယ် join meeting ပေါ့ကျွန်တော်တို့ဒီတခြားသူတွေရဲ့ meeting တွေကိုကျွန်တော်တို့သွားပြီးတော့မှ join ရင်လည်းဆိုရင်လည်းဒါ join လို့ရသွားပြီအဲ့တော့အခုဒါလေးကို close ပြန်ပြီးတော့နှိပ်လိုက်ပါမယ်နှိပ်ပြီးသွားပြီဆိုရင်တော့ Zoom software ကကျွန်တော်တို့ computer ရဲ့ screen desktop ပေါ်ကိုမရောက်သေးတာဖြစ်တဲ့အတွက် search bar လေးမှာကျွန်တော်တို့ Zoom ဆိုပြီးတော့ရိုက်ချလိုက်ပါမယ်
ဆိုပြီးတော့ရိုက်ချလိုက်မယ် search bar လေးမှာတော့ software လေးရောက်လာပြီဒါပေမဲ့ကျွန်တော်တို့ computer ရဲ့ screen desktop ပေါ်မှာမရှိသေးတာဖြစ်တဲ့အတွက်ဒီ software လေးကို desktop ပေါ်ရောက်အောင် shortcut အနေနဲ့တင်ပါမယ်အဲ့တော့ software လေးကိုရှာပြီးသွားပြီဆိုရင်တော့ဒီပေါ်မှာ right click လေးနှိပ်မယ်နှိပ်ပြီးရင်တော့ open file location ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးပါမယ်ပြီးရင်တော့နောက်တစ်ခါကျွန်တော်တို့ဒီမှာ right click ထပ်နှိပ်လိုက်ပါမယ် right click နှိပ်ပြီးသွားပြီဆိုရင်တော့ဒီထဲမှာ send to desktop create shortcut ဆိုတာလေးရှိတယ်သူ့ကို click တစ်ချက်နှိပ်လိုက်တယ်ဆိုရင်တော့ software လေးကကျွန်တော်တို့ computer ရဲ့ screen ပေါ်ကိုရှောက်ရှိလာပြီဖြစ်ပါတယ်အဲ့တော့အခုဒါဆိုရင်ကျွန်တော်တို့ computer ထဲမှာ Zoom software ထည့်သွင်းတဲ့နည်းလမ်းလေးကိုကျွန်တော်တို့နားလည်လောက်ပြီးလို့ထင်တယ်ဒါလေးကိုကျွန်တော်တို့ကိုယ်လက်တွေ့ကိုယ့်ရဲ့ computer ထဲမှာ Zoom software မရှိသေးဘူးဆိုရင်ဒီနည်းလမ်းလေးအတိုင်းကျွန်တော်တို့လိုက်ပြီးတော့မှ install ပြုလုပ်လို့ရပါတယ် download ဆွဲလို့ရပါတယ်ဒါလေးကိုကိုယ်လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်တော့ဒီသင်ခန်းစာလေးကိုကျွန်တော်ဒီမှာပဲရနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ